အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့လိန်ညာမှုကိုဖော်ထုတ်ခြင်းဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။တခါတော့ကမြတရွာလို့ခေါ်တဲ့ရွာလေးတစ်ရွာမှာတထဲကြီးဥစိတ်ကောင်းဆိုတာရှိရဲ့။အဲဒီမြတရွာမှာပဲမောင်ရင်သွေးလို့ခေါ်တဲ့အလွန်ရိုးသားတဲ့လူတစ်ယောက်လည်းရှိရဲ့။မောင်ရင်သွေးဟာအလွန်မဲရိုးသားတဲ့အတွက်တရွာလုံးကဝိုင်းပြီးတော့ချစ်ခင်ကြတယ်။မောင်ရင်သွေးဟာရိုးရိုးအားအားနဲ့ငြင်းရည်ထက်မြက်သူမဟုတ်တဲ့အတွက်အလုပ်ကိုပင်ပန်းစွာလုပ်ကိုင်းပြီးအသက်မွေးဝမ်းကြောင်းပြုရတယ်။ကောက်ဆိုင်တဲ့အချိန်မှာပြိုးနှုတ်တဲ့အလုပ်ကိုလုပ်ရတယ်လို့ကောက်ရိတ်တဲ့အခါမှာလည်းလက်စားလိုက်ရရတယ်။ရွာထဲမှာရှိတဲ့ကြုံရကြပန်းအလုပ်ဟူသမျှကိုလည်းကြုံရင်ကြုံသလိုလုပ်ကိုင်းပြီးစင်စင်ရင်ရင်နေထိုင်ရရှာတယ်။တနေ့မှာတော့မောင်ရင်သွေးဟာတောထဲကိုထင်းကုပ်သွားရင်လမ်းမှာလူတစ်ယောက်နဲ့တွေ့ရတယ်။အဲဒီလူဟာမောင်ရင်သွေးတို့ရဲ့မေတ္တာရွာကမဟုတ်မှန်းလဲမြင်သားနဲ့တီးလိုက်တယ်။အဲဒီလူကမောင်ရင်သွေးကိုတွေးလိုက်တော့မျက်နှာငယ်လေးနဲ့"နောင်ကြီးကျွန်တော်ကခရီးသည်တစ်ယောက်ပါလမ်းမှာစားတော့စရာနေရာရှာမတွေ့လို့ဒုက္ခရောက်နေပါတယ်။ဒါကြောင့်ကျွန်တော်ကိုစားစရာနည်းနည်းလောက်ကျွေးရင်အလွန်ပဲကျေးဇူးတင်မိပါပါ"လို့ပြောလိုက်တယ်။မောင်ရင်သွေးဟာရိုးသားပြီးလူတစ်ဖက်သားပေါ်တနာဆနာစိတ်ထားတဲ့သူဖြစ်တဲ့အတွက်ထင်းခုံမသွားတော့ပဲအဲ့ဒီလူကိုအိမ်ခေါ်လာတယ်။အိမ်ရောက်တဲ့အခါမောင်ရင်သွေးဟာသူ့မှာရှိတဲ့ထမင်းနဲ့ဟင်းတွေကိုအဲ့ဒီလူကိုကျွေးမွေးလိုက်တယ်။အဲ့ဒီလူကလည်းမောင်ရင်သွေးကျွေးမွေးတဲ့ထမင်းနဲ့ဟင်းကိုခေါင်းမပေါ်တန်းအာရပါရစားတယ်။မောင်ရင်သွေးကတော့ဇုကားရောက်နေတဲ့သူကိုတတ်နိုင်သမျှကူညီပြီးကျွေးမွေးပြုစုရတဲ့အတွက်ဝမ်းသာပီတိဖြစ်နေတာပေါ့။သမင်းစားတော့ပြီးတဲ့အခါအဲ့ဒီလူကအခုလိုကြုံမိတဲ့အတွက်နောင်ကြီးကိုအလွန်ကျေးဇူးတင်ပါတယ်။ဒါနဲ့နောင်ကြီးဘာရင်းများလူကင်စားတော့ပါသလဲခမားလို့မေးတယ်။မောင်ရင်သေးဟာသူ့လူကိုအခုမှတွေ့ဘူးတာဖြစ်ပေမဲ့ရိုးအားတဲ့သူပြီးပြီးသူ့ဘဝရဲ့အကြောင်းတွေကိုမချွတ်မချန်ပြောပြလိုက်တယ်။မောင်ရင်သေးအကြောင်းကိုတီးသွားတဲ့အဲ့ဒီလူကစိတ်တက်တက်ဖြစ်ပြီးကျွန်တော်ဟာမြို့ပေါ်ကကုန်းသေးတယောက်ပါ။ဒါပေမဲ့ကျွန်တော်မှလူယုံမရှိတဲ့အတွက်ကြောင့်အလုပ်တွေကိုမအောင်မြင်မှုဖြစ်နေရပါတယ်။ဒီကနောင်ကြီးကရိုးသားတဲ့လူတယောက်ဖြစ်တဲ့အတွက်ကျွန်တော်ရဲ့လူယုံဖြစ်ထားဖို့တင့်တော်တယ်လို့ကျွန်တော်ယုံကြည်ပါတယ်။ဒါကြောင့်နောင်ကြီးကိုကျွန်တော်စီမအလုပ်လုပ်ဖို့မြို့ပေါ်ကိုခေါ်သွားခြင်းပါတယ်။မြို့ပေါ်ကကျွန်တော်အလုပ်ကိုနောင်ကြီးလုပ်ရင်လာစားငွေကြီးကောင်းကောင်းပေးပါမယ်။အဲဒီလိုပြောတာပေါ့။မောင်ရင်သွေးဟာရိုးသားတဲ့လူဖြစ်ပေမဲ့ဘာမှမသိရတဲ့သူကအလုပ်ပေးမယ်ဆိုတာကိုတန်တရားတော့ဝင်မိတယ်။ဒါပေမဲ့စိတ်ထင်တာပါလို့ပြန်တွေးပြီးအဲ့ဒီလူရဲ့တောင်းဆိုမှုကိုညင်ပယ်လိုက်တယ်။အဲ့ဒီလူကတော့အာမလျှော့ပဲ။နောင်ကြီးရဲ့ကျွန်တော်အလုပ်ကအလွန်ကိုအခက်ခဲရှိနေလို့ပါ။နောင်ကြီးအနေနဲ့ကျွန်တော်ကိုမကူညီရင်ကျွန်တော်အလုပ်လည်းပျက်စီးရပါလိမ့်မယ်။အဲ့ဒီတော့နောင်ကြီးအနေနဲ့ကျွန်တော်ရဲ့တောင်းဆိုချက်ဖြစ်တဲ့ကျွန်တော်အလုပ်ကိုလုပ်မယ်ဆိုတာကိုလိုက်လျောပေးချေခြင်းမာရီလို့ထပ်ပြောတယ်။မောင်ရင်သွေးကတော့ညင်းနေတာပေါ့။ဒါပေမဲ့အဲ့ဒီလူကလည်းမရမကဆိုသလိုထထလဲလဲပြောနေတော့ကြာလာတာနဲ့အာနာပြီးအဲ့ဒီလူရဲ့လူကိုလုပ်ကိုင်းမယ်လို့သဘောတူလိုက်တယ်။ဒါနဲ့ပဲအဲ့ဒီလူလည်းဘာမှဆက်မပြောတော့ပဲမောင်ရင်သွေးအိမ်မှာညာအိမ်လိုက်တယ်။နောက်တနေ့ကျတော့မောင်ရင်သွေးလည်းဆင်းရဲပေမဲ့အဲဒီလူကိုအဲဝတ်ကြေပုံအောင်အဲခံကြည့်မိတယ်။အဲဒီလူကလည်းစားတော့ပြီးတဲ့အခါမောင်ရင်သွေးကိုမနေ့ကပြောတဲ့အလုပ်ကိုလုပ်ဖို့စံနှားရှိသေးသလား။ငင်းစံအောင်မလားဆိုတော့ကိုမေးပြန်တယ်။မောင်ရင်သွေးကတော့အဲဒီလူကိုကိုညီဖို့စိတ်ဆုံးဖြတ်ထားပြီးသားဖြစ်နေလို့တော့မနေ့ကသဘောတူထားတဲ့အတိုင်းအဲဒီလူရဲ့အလုံမှလုံမှပါလို့ပြန်ပြောလိုက်တာပေါ့။အဲဒီလိုမောင်ရင်သေးကပြောလိုက်တဲ့အခါထိုလူကအခုလိုအလုံးလုံးဖို့သဘောတူတာကိုသဘောထားမပြောင်းတော့တဲ့အတွက်ကျွန်တော်အယံဝမ်းသာပါတယ်ဗျာ။ဒါပေမဲ့ကျွန်တော်မှာကအလုပ်ထဲငွေကြေးရင်းနှီးထားရတာမလို့လောလောဆယ်မှာတော့ငွေကြေးအနည်းငယ်ပဲပါပါတယ်။အဲဒီတော့နောင်ကြီးအနေနဲ့မြို့ကိုသွားတဲ့အခါလမ်းမှာစားဖို့တောက်ဖို့နဲ့ခရီးစရိတ်အတွက်ငွေလိုသလိုကျွန်တော်စီကလာစားမရခင်မှာနောင်ကြီးသုံးဆဲဖို့အတွက်ငွေလိုတယ်လို့ပြောလိုက်တယ်။ဒီတော့မောင်ရင်သွေးလေတနေ့လုံးမှတနေ့စားတော့ရတဲ့အတွက်ငွေကြေးပူရှံမရှိတော့ကျွန်တော်မှငွေကြေးပူရှံရဲ့လို့မရှိပါဘူးဗျာလို့အာငင်စွာနဲ့ပြောလိုက်တယ်။အဲ့ဒီလူကမောင်ရင်သွေးကိုအားပေးတဲ့အကြည့်နဲ့ကြည့်ရင်နောင်ကြီးရဲ့နောင်ကြီးမှငွေကြေးပူရှံမရှိမှန်းကျွန်တော်သိပါတယ်။ဒါပေမဲ့နောင်ကြီးကရိုးသားတဲ့သူဖြစ်တဲ့အတွက်ဟောရီကရွာသူရွာသားတွေကနောင်ကြီးကိုယုံကြည်ကြမှာပါအဲ့ဒီတော့ကျွန်တော်အလုပ်ကနေလာစာဆိုပြီးပြန်လာရင်ပြန်ဆက်မယ်လို့ပြောပြီးငွေ
ငွေကြီးရင်ရမှာပါအခုခရီးသွားမယ့်စရိတ်စားတောက်စရိတ်နဲ့တလာကြနေထိုင်စရိတ်ရရင်ပဲအဆင်ပြေမှာပါလို့နီလန်ပေးရင်မောင်ရင်သေးကလည်းအလီလူအကြဉျံပေးတာကိုရိုးသားတဲ့ပူပီပီတင့်တော်မယ်လို့မှတ်ပြီးငွေကြီးဖို့သဘောတူလိုက်တယ်အဒီလိုငွေကြီးမယ်ဆိုရင်ရွာသားတွေစီကချီးမယ်ဆိုဖြစ်တယ်ဒါပေမဲ့ရွာသားတဦးကိုငွေနဲ့နဲ့ပဲချီးလိုက်လို့ရလိမ့်မယ်အဒီတော့လိုအပ်တဲ့ငွေကြေးရဖို့ဆိုရင်ရွာသား၃လယောက်စီကချီရလိမ့်မယ်။ရွာသားတွေဆိုတာကလည်းငွေပုံငွေရှမ်းဆိုတာများများရှိမှမဟုတ်ဘူးလို့မောင်ရင်သေးကစဉ်းစားမိတယ်။အဒီလူပြောတဲ့ကုန်ကြစရိတ်ငွေကိုတနေရာထဲမှာရဖို့ဆိုရင်တထေကြီးဦးစိတ်ကောင်းစီမှချီးမအဆင်ပြေမယ်လို့တွေးတော်မိပြီးတထေကြီးဦးစိတ်ကောင်းစီကိုလာရခဲ့တာပေါ့။မောင်ရင်သေးဟာတထေကြီးဦးစိတ်ကောင်းကိုတွေ့ရနဲ့သူ့ရဲ့အဖြစ်အပျက်အကျိုးအကြောင်းကိုပြောပြပြီးငွေကြီးဖို့တောင်းဆိုလိုက်တယ်။တထေကြီးဦးစိတ်ကောင်းကမောင်ရင်သေးပြောတဲ့စကားတွေကမရှင်းလင်းတာတွေကိုမေးမြန်းနေ။မောင်ရင်သေးကလည်းတထေကြီးဦးစိတ်ကောင်းမေးသမျှကိုမချွင်းမချမ်းပြောပြတယ်။အားလုံးမေးမြန်းဖြေကြားပြီးတဲ့အခါမှာတော့တထေကြီးဦးစိတ်ကောင်းဟာမောင်ရင်သေးလိုချင်တဲ့ငွေကြီးကိုချီးပေးလိုက်တယ်။ငွေချီးပေးပြီးတော့မောင်ရင်သေးကိုအမှားစကားတစ်ခုပြောလိုက်တယ်။အဲ့ဒါကတော့မောင်ရင်တွေ့ရေမောင်ရင်ရဲ့ရိုသားမှုဂုဏ်ကိုချီးမြှောက်တဲ့နေနဲ့မောင်ရင်ပြောတဲ့ငွေကြေးကိုဥကချီးပေးလိုက်ပါတယ်ဒါပေမဲ့ဥပြောမယ့်စကားကိုတော့လိုက်နာစီခြင်းပါတယ်အဲ့ဒါကတော့အခုငွေကြေးကိုဥချီးပေးလိုက်တယ်ဆိုတာဘသူကမှမပြောဘူးရေမောင်ရင်တို့မြေကိုသွားမယ်ဆိုရင်အခုညနေမှစပြီးခရီးထွက်လိုက်ပါဒီညတောအုပ်ထဲမှညအိပ်ပြီးနောက်နေ့မှတောအုပ်ထဲကထွက်လို့ခရီးဆက်ပါအဲ့ဒါကိုတော့အတီးကြလိုက်နာပါလို့မှားလိုက်တယ်။မောင်ရင်သေးကလည်းလိုအပ်တဲ့ငွေကြေးကိုချီးယူလို့ရတာဖြစ်လို့တထေးကြီးဦးစိတ်ကောင်းရဲ့မှားကြချက်ကိုလိုက်နာမယ်လို့ကတိပေးလိုက်တာပေါ့။မောင်ရင်သေးလည်းရလာတဲ့ငွေကြေးကိုအဲ့ဒီလူကိုပြပြီးခရီးတွင်အောင်ဒီနေ့ညနေကစပြီးခရီးထွက်စေချင်တယ်လို့ပြောလိုက်တယ်။အဒီလူရဲ့သဘောတူညီချက်ကိုရတာနဲ့ခရီးထွက်လာကြတယ်။မောင်ရင်သေးနဲ့အဲ့ဒီလူလည်းမြေတားရွာကစတင်ပြီးခရီးထွက်လာတာညနေဆောင်တဲ့ချိန်မှာတောအုပ်ထဲကိုရောက်သွားတယ်။အဲဒီအတွက်သူတို့နှစ်ယောက်ဟာတောထဲမှာရဲ့အိပ်ပိုပြင်လိုက်တာပေါ့။ညရောက်တဲ့အခါတားကောင်တွေရဲ့အန္တရာယ်ရှိတာကြောင့်တယောက်တစ်လက်စီအိပ်ပြီးတော့ကင်းဆောင်ကြတယ်။အဲဒီလူကအရင်ဆောင်ပြီးညတကောင်ရောက်တော့မောင်ရင်သွေးအလက်ကိုဆောင်ရတယ်။ဒါပေမဲ့မောင်ရင်သွေးမှာကင်းဆောင်ပေမဲ့ခရီးကပန်းလာတော့ကင်းမဆောင်ဖြစ်တော့ပဲမောမောနဲ့အိပ်ပြောသွားတယ်။မနမိုးလင်းတဲ့အခါကျင်းငက်တန်းတွေညံလာတာနဲ့မောင်ရင်သေးတယောက်အိယာကနိုးလာတယ်။ညာကသူကင်းဆောင်ရမယ့်အလှဲ့မှာကင်းမဆောင်ဖြစ်ပေနဲ့အိတ်ဘောကြသွားတာဖြစ်လို့ဒီလူဘာများအပြစ်တင်လိမ့်မလဲဆိုပြီးအဲ့ဒီလူအိမ်နေရာကိုကြီးလိုက်တယ်။ဒါပေမဲ့အဲ့ဒီလူကိုအရေးရောင်တော့မှရှာမတွေ့တော့ဘူး။ဒါကြောင့်မောင်ရင်သေးလည်းထိုင်လန်သွားပြီးသူ့ရဲ့အဝတ်အိတ်ထဲကငွေတုပ်ကိုရှာကြည့်တယ်။ငွေတုပ်ကိုမတွေ့ရတော့မှပျောက်သွားမှန်းသိလိုက်တယ်။မောင်ရင်သေးဟာအဲ့ဒီလူကိုတကြောကြောအော်ခေါ်ရင်တောအုပ်အနှံ့လိုက်ရှာတယ်။နေရအနှံ့လိုက်ရှာပေမဲ့အဲ့ဒီလူကိုရှာမတွေ့တဲ့အခါအလိန်ခံရမှန်းသိသွားတယ်။မောင်ရင်သေးရဲ့စိတ်ထဲမှာတော့ငါတော့ဒီလူပြောစကားကိုအယုံလွယ်မိလို့အခုလိုမျိုးအလိန်ခံလိုက်ရတာပဲ။ငါအမှားပဲလို့ဆိုပြီးနောင်နာတရားရဖြစ်နေတာပေါ့။ဒါနဲ့မောင်ရင်သေးဟာအဲ့ဒီလူကိုရှာမတွေ့တဲ့အဆုံးတပင်တပင်အောင်မှစိတ်ပြက်လက်ပြက်နဲ့ထိုင်ချလိုက်တယ်။အဒီလူကိုစားတွေ့တဲ့ချိန်ကစပြီးငွေချီးခိုင်းတဲ့အထိစီကားစင်ကစဉ်စားတွေ့တော်မိရင်အဲ့ဒီလူရဲ့အလိန်ညာခံလိုက်ရတာကိုဝမ်းနဲ့စိတ်ပြည့်နေမိတယ်။တထေးကြီးဦးစိတ်ကောင်းစီမှငွေချီးခဲ့ပြီးအခုလိုအလိန်ခံလိုက်ရလို့တထေးကြီးကိုဘလို့ပြောပြရမလဲမစင်စားတတ်အောင်ဖြစ်နေပေမဲ့နောက်ဆုံးတော့လူလိန်ခံရတဲ့အကြောင်းပွင့်ပွင့်လင်းလင်းဝန်ခံတော်မယ်လို့ဆုံးဖြတ်လိုက်တယ်။တနိုင်သမျှအလုပ်တွေကိုစူးစမ်းရင်တထေးကြီးဦးစိတ်ကောင်းရဲ့ငွေကြေးကိုပြန်ဆက်မယ်လို့စိတ်ကူးပြီးမြေတားရွာကိုပြန်လာခဲ့တယ်။မြေတားရွာထဲကိုရောက်တဲ့အခါအဖြစ်ပြက်အလုံးစုံကိုတထေးကြီးဦးစိတ်ကောင်းကိုပြောပြမယ်ဆိုပြီးတထေးကြီးရဲ့အိမ်ကိုတန်းသွားတာပေါ့။တထေးကြီးဦးစိတ်ကောင်းနေအိမ်ကိုရောက်တော့တထေးကြီးဦးစိတ်ကောင်းကိုအစင်းသင်းတွေ့ရတယ်။မောင်ရင်သွေးကိုမြင်တော့တထေးကြီးကမောင်ရင်ခရီးမသွားဖြစ်ဘူးလားလို့လှမ်းမေးတယ်။မောင်ရင်သေးကလည်းဖြစ်သမျှအကျိုးအကြောင်းကိုတထေးကြီးဦးစိတ်ကောင်းသိအောင်ပြောပြတယ်။တထေးကြီးကမောင်ရင်သေးပြောသမျှကိုနားထောင်ပြီးတော့ဒါပဲမောင်ရင်ရဲ့ရိုးသားတယ်ဆိုပေမဲ့ရိုးသားတိုင်းမကောင်းဘူးကွယ်။မောင်ရင်ရဲ့ရိုးသားမှုဟာလူလိန်လူညာတွေအတွက်လိန်ညာနဲ့ဖြားဖို့အခွင့်အရေးတစ်ခုဖြစ်သွားတာပေါ့။
ဒါပေမဲ့မောင်ရင်းရဲ့ယိုသားမှုစကားနာခံမှုတို့ကတော့မောင်ရင်းရဲ့ယိုသားမှုဂုဏ်ကိုထိမ့်သိမ့်စေခဲ့ပါတယ်။ဒီမှာမောင်ရင်းချီးသွားတဲ့ငွေတုံမဟုတ်လားလို့ဆုံမစကားပြောရင်ငွေတုံကိုချပြလိုက်တယ်။အမှန်တကယ်ပဲတထေးကြီးဦးစိတ်ကောင်းစီကချီးသွားတဲ့ငွေကြေးတုံဖြစ်နေတာကိုမောင်ရင်းသွေးအံ့ဩသွားတယ်။အခုတထေးကြီးဦးစိတ်ကောင်းပြတဲ့ငွေကြေးထုတ်ဟာမောင်ရင်းသွေးစီကအဲ့ဒီလူလိန်ခိုးသွားတဲ့ငွေတုပ်ဖြစ်တာကြောင့်တထေးကြီးဦးစိတ်ကောင်းစီဘလို့ရောက်နေလဲဆိုတာမတွေ့တော့တအောင်ဖြစ်ပြီးအံ့ဩသွားခဲ့တာ။မောင်ရင်သွေးကငွေကြေးထုတ်ကိုကြည့်ပြီးဟုတ်ပါတယ်။အဲ့ဒီငွေကြေးထုတ်ဟာတထေးကြီးစီကကျွန်တော်ချီးယူသွားတဲ့ငွေကြေးထုတ်ဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီငွေကြေးထုတ်ကကျွန်တော်စီကနဲ့အဲ့ဒီလူကလိမ်လည်ခိုးယူသွားတာမဟုတ်လား။ဘာကြောင့်တထေးကြီးစီပြန်ရောက်နေတာလဲကျွန်တော်မရှင်းဘူးလို့ပြောလိုက်တယ်။တထေးကြီးဦးစိတ်ကောင်းကဒီလောကွယ်မောင်ရင်ရဲ့မောင်ရင်အတင်နဲ့ဦးစီကနေပြီးငွေလာချီးတဲ့အခါမောင်ရင်ကရိုးရိုးသားသားရှစ်ပြည့်ကြောင်းကိုရှင်းပြပြီးငွေချီရဲ့လေမောင်ရင်မှာဘာမှထိန်ချမ်းမထားဘူးမောင်ရင်ပြောပြတဲ့အကြောင်းတွေထဲမှာဦးအနေနဲ့ဘဝင်မကြစရာအကြောင်းကိုတွေ့ရတယ်မောင်ရင်အနေနဲ့အဲ့ဒီလူလဲလိညာမှုကိုခံနေရပြီဆိုတာဦးရဲ့အတွေ့အကြုံနဲ့သိလိုက်တယ်ဒါပေမဲ့အဲ့ဒီအချိန်တုန်းကဦးကရှင်းပြရင်မောင်ရင်အနေနဲ့ငွေမချီးခြင်းလို့ပဲဆိုပြီးတော့ထင်မယ်နောက်တခါဦးရဲ့မြစ်သားရွာကရွာသားတယောက်ကိုအခုလိုလာရောက်လိန်ညင်တာကိုဦးအနေနဲ့အလွန်မုန်းနေ။လိန်ညာမှုကိုဖော်ထုတ်မယ်လို့ဆုံးဖြတ်ပြီးမောင်ရင်ကိုငွေချိလိုက်တယ်။ပြီးတော့တော်ထဲမှာညာအိတ်ဖြစ်ဖို့အကြံပေးလိုက်တယ်။လူလိန်ကညာအိတ်ချိန်ကိုအခွင့်ကောင်းယူပြီးလိန်ညာခိုးယူမှကိုကွယ်။ဦးတို့ကတော့တော်ထဲကအထွက်လမ်းမှာလူတွေကိုစောင့်ခိုင်းတာလို့မောင်ရင်တို့နောက်ကိုလည်းနောက်ရောင်ခံလိုက်ခိုင်းခဲ့တယ်။ဒါကြောင့်လူလိန်ကိုလက်ပူးလက်ကျက်ဖမ်းမိပြီးငွေကြေးထုတ်ကိုပြန်ရခဲ့တာပေါ့အဲ့ဒီလူကိုတော့တကြီးကအပြစ်ပေးဆုံးမပါလိမ့်မယ်လို့ရှင်းပြလိုက်တယ်မောင်ရင်သွေးလည်းနောင်နာရနေပြီဖြစ်လို့ဦးရဲ့တထေးကြီးရဲ့တထေးကြီးရဲ့အမျော်မြင်ကြီးမှုကြောင့်လိန်ညာခိုးယူတာကိုဖော်ထုတ်နိုင်ပြီးငွေကြေးလည်းပြန်ရခဲ့တာပါဒါကြောင့်တထေးကြီးကိုကျေးဇူးတင်ပါတယ်ခမညာလို့ပြောလိုက်တယ်တထေးကြီးဦးစိတ်ကောင်းကတော့ကဲမောင်ရင်သွေးလေးအတွက်အခုဖြစ်ဖြစ်ကသင်ငန်းစားပါပဲ။နောင်နောင်ဘယ်ကိစ္စမဆိုအယုံမလွယ်ဖို့ပဲလို့တယ်လို့ဆုံးမစကားပြောကြလိုက်ပါတော့တယ်ကွယ်။အခုတင်ဆက်ပေးမှာကတော့မင်းစာသုံးကောင်းနဲ့ဥပူဝါဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်။တခါတုန်းကဥပူဝါဟာမင်းစာသုံးကောင်းနေတဲ့ရွာတွေကအတော်ဒေါ်ပြုတ်ပြင်းနဲ့နေထိုင်မှုရောက်လာခဲ့တယ်။ဥပူဝါဟာသူ့ရောက်တဲ့နေရာကိုလုံးဝမကြည့်ပဲလမ်းလျှောက်တတဲ့အချင်းရှိရဲ့အထူးသဖြင့်သူ့ရဲ့ထီးကောက်ကြီးပါတဲ့ခါမှာပေါ့ဒါကြောင့်သူဟာလူတွေနဲ့ခဏခဏတိုက်မိတတဲ့အဒီလိုတိုက်မိပြီးဆိုသူစိတ်ဆိုးတော့တာပဲတိတ်မကြခင်မှာပဲသူဟာမင်းသားလေးတစ်ကောင်နဲ့တိုက်မိတယ်သူဟာတနေ့ကိုနှစ်ကြိမ်လမ်းလျှောက်တတဲ့လေသူနဲ့ဦးဆုံးတိုက်မိတာကတော့ပီရီပါပဲပီရီဟာဘတ်ကားမီအောင်ပြေးလာတာပီရီဟာအချိန်မမှန်တဲ့အတွက်အမြဲလိုဘတ်စကားမီအောင်ပြေးရလေရှိတယ်။ဒါကြောင့်သူဟာရှေးဘက်ဂိတ်ကိုပြေးလာပြီးလမ်းထဲကွေ့လိုက်တော့ဥပူဝနဲ့တက်တဲ့တိုင်မီတော်တာပေါ့။ပီရီကအမြန်ပြေးလာသလိုဥပူဝကလည်းလူကောင်ကြီးတယ်လေ။ဒါကြောင့်သူတို့ဟာအပြင်းအထန်ကိုတိုက်မိပြီးအသက်မရှူနိုင်အောင်ဖြစ်သွားကြတယ်။ဥပူဝကကြည်စမ်းမအောင်ကြည်စမ်းမအောင်လို့ပြန်ထားရင်ဒေါသနဲ့ပြောတယ်ပီဝီကတော့မော်ဘန်တကြီးနဲ့မပြောနဲ့တော့ဗျာကျွန်တော်မကြည့်ချင်ဘူးဘတ်စကားမီဖို့လိုတယ်ဗျာလို့ပြန်ပြောတယ်။ဥပူဝါကသူ့ရဲ့ထုတ်ကိုဝေယမ်းပြီးဒီမှာကြည့်စမ်းလို့စပြောတယ်။ငါဘာသာငါနေတာကိုမင်းကပြေးလာပြီးဝင်တိုက်တာငါတိုက်တာမဟုတ်ဘူးငါပြောရတယ်မင်းကဝင်တိုက်တာလေ။ပီဝီကလည်းအတော်အပြောကောင်းပါလား။ဒါဆိုစကားသိမများပဲသွားပါတော့ဘတ်စကားမီမှဖြစ်မှာဗျာလို့ပြောတယ်။ဥပူဝါဟာသူ့ကိုဖမ်းဖို့ကြိုးစားတယ်။ဒါပေမဲ့ပီရီကရှောင်းတိန်ပြီးဘတ်စကားစီကိုပြေးသွားတယ်။ကားမောင်သမားကသူ့ကိုစောင့်နေလို့သူ့ကားမီသွားတာပေါ့။ပီရီဟာကုန်းမော်ကိုရောက်နေတဲ့ငါးတကောင်လိုဟော်ဟဲလိုက်ပြီးထိုင်ချလိုက်တယ်။ဥပူဝါကတော့လမ်းဆက်လျှောက်သွားရင်မရင်ကျဲတဲ့မင်းသားလေးကိုဒေါသတကြီးရေရွတ်ကျိန်မောင်းသွားတာပေါ့။လမ်းအဆုံကိုရောက်တော့ထုံစံအတိုင်းနောက်ကိုပြန်လျှောက်လာတယ်။ကန်ဆိုးစွာပဲသူဟာဈေးဆိုင်ကပြေးလာတဲ့ပတ္တာနဲ့ဆုံမိတယ်။ပတ္တာဟာနေလေစာနောက်ကျမှကိုစိုးရင်ပြီးတော့ပြေးလာတယ်။အထုပ်တွေအများကြီးတဲလာတဲ့အတွက်ဥပူဝါကိုတကယ်ပဲမမြင်မိဘူး။ဒါကြောင့်သူဟာဥပူဝါနဲ့တိုက်မိပါလေရော။ပ
ပတာရဲ့အထုပ်တွေလည်းပြုတ်ကျသွားရတယ်။သူဝယ်လာတဲ့ကျုပ်နှလုံးလည်းပြုတ်ကျပြီးကွဲသွားပြီ။ပတာကသွားပါပြီ။ကျွန်တော်ဥလေတော့သွားပါပြီလို့ကြုံအော်တယ်။မိုက်လာကြည်လား။ဥလေကဘာကိုကြည့်ပြီးသွားနေတာလဲလို့လည်းအော်လိုက်တာပေါ့။ဥဘူဝါဟာလူသွားလမ်းပေါ်ထိုင်ချရင်ပတာကိုဒေါသထွက်တဲ့အမူအရာနဲ့မှုန်တေးကြည့်လိုက်တယ်။အော်ဒီတခါလဲမင်းမဲကိုလို့អော်ပြောတယ်။မင်းကလူတွေကိုဝင်တိုက်ပြီးအချိန်ဖြုံးနေတာလား။ဘာကြီးရဲ့ချက်နဲ့ဒီလိုလုပ်ရတာလဲလို့မေးတယ်။ပတ္တာကလည်းဒေါသတကြီးနဲ့အရင်တုန်းကကျွန်တော်ကိုမှဘသူကိုမှကျွန်တော်လဲဝင်မတိုက်ခဲ့ဘူးဘူးဗျာလို့ပြန်ပြောရင်သူ့ရဲ့အထုပ်တွေကိုကောက်နေတယ်။ဥပူဝါကတော့အတော်လိန်နဲ့ကောင်းမယ်လို့អော်ပြောတယ်။ပတ္တာကဥလေးကသာညာတာလို့ပြန်ပြောပြီးခေါင်းပေါက်ထွက်သွားတယ်။ဥပဝါဟာထထိုင်းပြီးအိမ်ပြန်ရင်သူနဲ့ဝင်တိုင်းမိရဲ့မင်းသားလေးအကြောင်းတခုတည်းရေရွတ်နေမိရဲ့နေလဲရောက်တော့ဥပဝါဟာသူ့အတော်တော်ပြုပြင်အတွက်ငါးနည်းနည်းဝယ်ရအောင်အပြင်ပြန်ထွက်လာတယ်။မိုးကရွာနေတာမို့သူဟာထီးကိုယူလာပြီးဖွင့်ဆောင်နေလက်ထဲမှာထီးကိုမြေမြဲကင်ပြီးလမ်းလျှောက်ထွက်လာတယ်။ထီးကိုရှေ့တဲတဲမှာထားပြီးသွားနေတာမလို့လူတွေကရှောင်သွားကြရတာပေါ့အဒီနေလဲမှာပဲပီကင်ကလည်းအပြင်ထွက်ဖို့ရှိနေတယ်။စာကြီးတိုင်းမှာစာအုပ်ရှာဖို့အတွက်ပါ။အဒီနေဆိုရင်စာကြီးတိုင်းဟာ၃နိုင်ရင်းမှာပိတ်တက်တဲ့အတွက်ပီကင်ဟာခတ်တုတ်တုတ်ပြေးလာရတယ်။သူဟာထီးကိုလက်ကင်ပြီးပြေးလာတာမို့ရှေ့မှာလူရှိမရှိတိတ်တိတ်ပုံမရဘူး။လမ်းတောင်ရောက်တော့ရှေ့ကိုထီးငိုက်ဆိုင်ဆောင်လာတဲ့ဥပူဝါနဲ့ပီကင်တို့တိုက်မိပါလေရော။သူတို့ဟာတယောက်ကိုတယောက်တိုက်မိသလိုထီးတွေဟာလည်းဖျို့ဖျဲဖြစ်သွားရတယ်။သူတို့ဟာလမ်းမော်ကိုလဲကျသွားတယ်။ဥပုဘဟာပောက်ကွဲသွားပြီးသူ့ရဲ့ ठी ကိုကြည့်ရင်းနဲ့တရေခံကိုလှမ်းကြည့်လိုက်တယ်။သူဟာပီကင်ကိုမြင်ရတော့ပို့ပြီးဒေါသကြီးသွားပြီးမျက်လုံးပြူးကြည့်တယ်။သူ့ရဲ့မျက်နာတွေကဒေါသနဲ့ညည်းရလာပြီးမင်းလောက်ပြန်ပြီကိုလို့ပြောလိုက်တယ်။ပီကင်ကလည်းဘာပြောတာလဲဗျ။လောက်ပြန်ပြီဟုတ်လားလို့မေးတာပေါ့။ကျွန်တော်လောက်တာပဲဒါပေမဲ့လောက်ပြန်မီမဟုတ်ဘူးဗျာတဲ့ဥပူဝါကမင်းငါကိုလမ်းတောင်တိုင်းကစောင့်နေရလားလို့အော်ဟစ်ညင်ညူတယ်။ပီကင်ကလည်းစိတ်ကူးမရင်မနဲ့ဥလေရဲ့ဒီရွယ်ကြီးကြမှာဘာကြောင်ရတာလဲလို့ပြောလိုက်တာပေါ့။ဥပူဝါကကြောင်နေဟုတ်လားမင်းဘာစကားပြောရလဲကွာလို့ဒေါသနဲ့ပြောတယ်။မင်းငါကိုအမြဲတမ်းဝင်တိုက်တယ်။အခုငါထီးကိုပါပောက်ပြဲအောင်လှုပ်လိုက်ပြီတဲ့။ပီကင်ကလည်းဦးလေးကိုတိုက်မိတာဒါပထမဆုံးပဲဦးလေးကလည်းကျွန်တော်ကိုဝင်တိုက်တာထီးကိုပြေအောင်လုပ်တာပဲဒါပေမဲ့ကျွန်တော်ကတော့ဦးလေးကိုအမြဲဝင်တိုက်နေပါလားလို့မပြောဘူးနော်လို့ပြန်ပြောတယ်ဦးပူဝါကငါခြေထောက်နာသွားပြီအတော်ဆိုးတဲ့မင်းသားလေးပဲငါခြေထောက်ကိုနာအောင်လုပ်တယ်သွေးထောင်ထွက်နေပြီလို့ပြောရင်ထရက်ဖို့ကြိုးစားတယ်ပီကင်ကအေးလေဦးလေးကျွန်တော်အိမ်ကိုလိုက်ခဲ့တာပိုကောင်းမယ်ထင်တယ်ဦးလေးထင်ရကိုကျွန်တော်ဆေးကြောပေးပါမယ်လို့ကျင်နာစွာနဲ့ပြောလိုက်တာပေါ့စိတ်မပူပါနဲ့တိတ်ဖြစ်မှာမဟုတ်ပါဘူးဒါပေမဲ့ဦးလေးကိုကျွန်တော်အိမ်ခေါ်သွားပြီးခြေထောက်ကိုကြည့်ပေးမယ်တဲ့ဒါကြောင့်သူဟာဥပူဝကိုအိမ်ထဲထိဖေးမခေါ်လာပြီးနှွေးထွေးတဲ့ဧကန်းမှာနေစီတယ်သူကဥပူဝကိုဆိုဖာပေါ်မှာနေရာချပေးတယ်တနေ့ထဲမှာသုံးခါတောင်တိုက်မိတဲ့ဥပူဝဟာမျိုးလုံးတွေပိတ်ထားလိုက်တယ်ပီကင်ဟာပတ်တာနဲ့ဘီဘီကိုလှမ်းခေါ်လိုက်တယ်။ငါကိုဝင်တိုက်မိပြီးထီးပောက်သွားတဲ့လူကြီးတယောက်ပါလာတယ်ဟေ။သူဒူးနာနေတယ်။မင်းတို့ရေရင်းနဲ့ပတ်တီးယူပြီးလာခဲ့ကြ။ဘီဘီနဲ့ပတ်တာတို့ရေးတယ်။ပီကင်ဟာဥပူဝါစီကိုပြန်သွားပြီးသူ့ရဲ့ခြေအိတ်တွေကိုချုပ်ပေးတယ်။ဥပူဝါကသူ့ရဲ့မျိုးလုံးတွေကိုချိနဲ့စွာနဲ့ဖွင့်ကြည့်လိုက်တယ်။သူဟာပီကင်ကိုမြင်ရတယ်။ပြီးတော့ပတ်တီးယူလာတဲ့ပတ်တာကိုမြင်တယ်။ပြီးတော့ရေနွေးတစ်စလုံးထဲလာတဲ့ပီဝီကိုမြင်တယ်။သူဟာမင်းတို့၃កောင်တောင်ဖြစ်သွားပါလား။၃យ៉ាងကြီးများတော့ငါမဆက်ဆက်တော့ဘူးလို့ပြောပြီးမျက်လုံးတွေကိုပုတ်ပြီးတော့ပြောရှာတယ်။ပီကင်က "तू ဘာပြောတာလဲ။ယူနေသလား"လို့တိုးတိုးလေးပြောတယ်။ပတ်တာကလည်း"အေးနည်းနည်းတော့ကြောင်နေပြီထင်တယ်"လို့ပြောတယ်။သူဟာဥပူဝါကိုအနာကပ်ကြည့်လိုက်ပြီးအလိုဒါမနဲ့တုန်းကငါဆိုင်ကပြန်လာတော့ဝင်တိုက်မိခဲ့တဲ့လူကြီးပဲလို့ပြောလိုက်တယ်။ပီရီကလည်းပြီးတော့ငါဘတ်ကားမီအောင်ပြေတော့ဝင်တိုက်မိခဲ့တာလေသူပဲလို့ပြောတယ်။ပီကင်ကပါငါလည်းသူနဲ့တိုက်မိတာပဲ။စာကြည့်လိုက်သွားတဲ့လမ်းတောင်မှာပေါ့လို့ပြောတယ်။ငါတို့ကိုတယောက်တည်းလို့သူထင်နေပုံရတယ်။
ငါတို့ဟာတနေလုံးပဲလမ်းတော့နေမှာဆောင်နေပြီးတူလာရင်ဝင်တိုက်ဖို့ပြင်နေတယ်လို့သူထင်နေတာအံ့ဩစရာမရှိပါဘူးတဲ့ပီရီကဦးရဲ့နာမည်ဘယ်သူလဲတကယ်တော့ကံအကြောင်းမလားလို့ကျွန်တော်တို့အားလုံးဦးလေးကိုဝင်တိုက်မိကြတာပါကျွန်တော်တို့စိတ်မကောင်းပါဘူးကျွန်တော်တို့ဟာတယောက်တည်းမဟုတ်ဘူးသုံးယောက်ပါခွင့်လွှတ်ပါခမရလို့မေးပြီးပြောတယ်ဦးပူဝါဟာမျိုးလုံးတွေပြန်ဖွင့်ပြီးပီရီပြောပြတာကိုယုံကြည်သွားတော့ချက်ချင်းပြန်ကောင်းလာပြီးထထိုင်နေငါနာမည်ကပူဝါပါမင်းတို့နဲ့တွေ့ရတာသဘောကျပါတယ်မင်းတို့နဲ့တိုက်မိတာတော့သဘောမကျဘူးပေါ့လေငါခြေတော်ကိုပတီးစီပေးတဲ့အတွက်ကျေးဇူးတင်ပါတယ်เอกว่าเมนูก็ตลอดตูจ๋าล่ะเว้ยเมนูนามเรก็ย่อหลูเปลี่ยนเมเรปีรีก็จนก็ปีรีบาตูก็เปเกตูก็ปัตตาเรหลูเพียเรละเพยีตะคลอกตอกปาอองลาอูเลียไก่หม่องนี่แลชีเดคะมะหลูเปียวราปองอูปูวาก็เอเจซูเวกวยหลูเปียวชวนซวาเปลี่ยนเปียวเรเมนูเนอตูเนบีละเพยีตอกยาราโกตบ้อจ๋าเรเฮเมนูแลมะนะเพียงง้าสีละเพยีลาตอกจาบาลาငါတို့ကိမ့်မုံနေတူစားကြတာပေါ့ငါအတော်တော်ပြုပြင်လှုပ်ထားတဲ့ကိမ့်မုံလှလှလေးတွေလေးလို့ပြန်ပြောတယ်ဒါကြောင့်သူတို့မိတ်ဆွေတွေဖြစ်သွားကြတယ်ဒါပေမဲ့တနားစရာဥပူဝါဟာဘဲမင်းသားကဘသူလဲဆိုတာကိုတပတ်ကြာအောင်လက်ဖက်ရည်တွဲတောက်ခဲ့ပေမဲ့ခွဲချပြီးမသိသေးပါဘူးလေကွယ်ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်